အားလုံးပဲမင်္ဂလာပါရှင် Studio Time Audio Book အစီအစဉ်မှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာကတော့လောကကြီးမှာအရေးကြီးဆုံးအရာဆိုတဲ့ပုံမြင်လေးပဲဖြစ်ပါရဲ့ရှင်။တခါတော့ကဘယင်ကြီးတစ်ပါးနဲ့တထေးကြီးတို့လိုရှိကြတယ်။သူတို့နှစ်ဦးဟာအလွန်ခင်မင်းရင်းနှီးခဲ့ကြတယ်။တထေးကြီးကနေစဉ်လိုလိုနန်းတော်ထဲကိုသွားပြီးဘယင်ကြီးနဲ့စစ်တူရင်ထိုးတတ်တယ်။သူမှန်နဲ့ကိုမှန်နဲ့သူရှုံးတယ်ကိုနိုင်နဲ့စသဖြင့်သူတို့နှစ်ဦးငင်းခုန်ကြတဲ့နေကနန်းတော်ကြီးထဲမှာစုညံနေတတာပေါ့တနေ့တော့နေလေစာအတူစားရင်ဘယင်ကြီးနဲ့တတိကြီးတို့တစုံတစ်ခုသောကိစ္စအတွက်အငင်းပွားကြရင်လောကကြီးမှာဘယ်ဟာကအရေးကြီးဆုံးလဲဆိုတာနဲ့ပတ်သက်လို့ပေါ့ဘယင်ကြီးကလောကကြီးမှာအရေးကြီးဆုံးကတကိုးအာနာပဲကွာလို့ပြောတယ်တတိကြီးကလည်းလောကကြီးမှာအရေးကြီးဆုံးကစီးစိမ်ဥစ္စာပဲကွာလို့ပြန်ပြီးခြေပါတာပေါ့ဟုတ်မဟုတ်မှန်မှန်မှန်လက်တွေစမ်းသက်ကြည့်ဖို့သဘောတူလိုက်တယ်ဘယင်ကြီးကသူ့ရဲ့မူးမတ်တွေအားလုံးကိုခေါ်ပြီးလောကမှာအရေးကြီးဆုံးကတကူးအာနာလားစီးစိမ်ချမ်းသာလားလို့မေးတာပေါ့မေးတဲ့အခါတန်လျက်နဲ့လဲပင်ဖြက်ပြစ်မဲ့အမူအရာမျိုးလှုပ်ပြလိုက်တယ်ဘယင်ကြီးရဲ့လေတံနဲ့အမူအရာကိုမြင်တဲ့အခါမူးမတ်တွေလည်းလောကမှာအရေးကြီးဆုံးကတကိုးအာနာပါပဲဖေရလို့တန်ပြိုင်အော်ဟစ်ကြတာပေါ့နောက်တနေ့ကျတော့ဘယင်ကြီးကတထေးကြီးရဲ့အိမ်ကိုမူးမတ်တွေကြဖို့အတွက်လွှတ်လိုက်တယ်ရောက်လာတဲ့အခါငွေအသက်ပြားတစ်ထောင်စီလက်ထဲထည့်ပြီးရင်လောကမှာအရေးကြီးဆုံးကစီးစိမ်ချမ်းသာလားတကိုးအာနာလားလို့မေးရင်မူးမတ်တွေကလည်းလောကမှာအရေးကြီးဆုံးကစီးစိမ်ချမ်းသာပါပဲဗျာလို့တန်ပြိုင်အော်ပြောကြတယ်ဒါကြောင့်ဒီပြိုင်ပွဲမှာဘယင်ကြီးလည်းမနိုင်ဘူးတထေးကြီးလည်းမနိုင်ဘူးတဲ့။တနေ့ကျတော့ဘယင်ကြီးကကြေးတော်သားပုံစံပြုတ်ပြက်ပြီးစင်းရဲသားရွာတွေမှာမကြီးရက်တွေတက်ကူတဲ့နေရာကိုသွားခဲ့တယ်။ပြီးတော့ဟေးတစ်ပင်မောကကောင်းနေ။ဘာဖြစ်လို့မကြီးရက်နှုတွေကူးနေတာလဲ။မင်းတို့အဖမ်းခံချင်လို့လားလို့တစ်ပင်အောက်ကနေအော်ပြောလိုက်တယ်။အဲဒီအခါတစ်ပင်မောကလူအတော်များများကစင်ပြေကြတယ်အဲ့ဒီတဲကတတိရှိပုံပေါ်တဲ့ရွာသားတယောက်ကတော့တစ်ပင်မော်ကငုံကြီးရင်စင်းရဲလို့စားစရာမရှိလို့မကြီးရွက်နူတက်ခိုတာဘာအဖြစ်ရှိလို့လဲမှန်နာလုံနေတာကိုဘယင်ကြီးကိုယ်တိုင်လာပြောရင်တော့မကြောက်ဘူးဗျာလို့ပြန်អော်လိုက်တယ်။နောက်တနေ့ကျတော့တထေးကြီးဟာရွာသားတွေမကြီးရွက်နူတက်ခိုနေတဲ့တစ်ပင်ကြီးအောက်ကိုရောက်သွားပြန်နေ။တထေးကြီးကငွေအသက်ပြားတွေကိုတချွင်ချွင်မီအောင်အိတ်ကြီးကိုလှုပ်ပြရင်အိုးတက်ပင်မော်တက်ပြီးဘာမဟုတ်တဲ့မကြီးရွက်နူတွေမခူးပါနဲ့ကွယ်။ဟော်ဒီမှာမင်းတို့အတွက်ငွေအသက်ပြားတွေလာယူကြစမ်းမလို့ပြောတာပေါ့။အဲ့ဒီအခါမကြီးပင်မော်ကရွာသားတွေလည်းအမြန်ဆုံးဆင်းလာကြပြီးငွေစားတွေယူပြီးရွာကိုဝမ်းသာအားရနဲ့ပြန်သွားကြတယ်။ဘယင်ကြီးနဲ့တထေးကြီးတို့နန်းတော်ထဲမှာတွေ့ကြတဲ့အခါမကြီးရွက်ကူတဲ့ရွာသားတွေကိုတကူးအာဏာပြပြီးစင်ခိုင်းတော့ကမအောင်မြင်ခဲ့ဘူး။ငွေစားကလေးတချွင်ချင်းပြမှဆင်းလာခဲ့တဲ့အတွက်လောကမှာစီးစိမ်ချမ်းသာကသာအရေးကြီးဆုံးလို့ဆုံးဖြတ်လိုက်ကြတယ်။ဒါပေမဲ့ဘယင်ကြီးကအဆုံးအဖြတ်ကိုမကျင့်တတ်တာကြောင့်တတရအချင်းပြန်ပွဲကျင်းပဖို့အတွက်ဖိတ်ခေါ်လိုက်တယ်။နောက်တနေ့ရောက်တော့မကြီးပင်မောကမစင်းတဲ့ပြင်ဘယင်ကြီးလာပြောရင်တော့မကြောက်ဘူးလို့ဩခဲ့တဲ့ရွာသားကိုဘယင်ကြီးကဖမ်းခိုင်းလိုက်တာပေါ့။တရားသူကြီးတွေကဘယင်မင်းမြတ်ကိုမထီလေးစားလို့မှုအတွက်အရိရွာသားကိုတည်ရန်ချမှတ်လိုက်တယ်။တမဲနေရောက်တော့လက်ပြန်ကျူးတုပ်ပြီးလူသက်ကုန်းကိုပို့တယ်။လယ်ပင်ကိုဓားနဲ့ခုတ်တက်တော့မယ်စစ်စစ်ရွာသားတယောက်ကအပြည့်အလွှာရောက်လာပြီးဆိုင်းငံ့တော်မူပါဗျာ။ဆိုင်းငံ့တော်မူပါသူ့ကိုမတက်ပါနဲ့ကျွန်တော်မျိုးကိုတက်ပါ။အဲ့ဒီနေကမကြီးပင်မော်ကမစင်းတာကျွန်တော်မျိုးတို့နှစ်ယောက်ပါဗျာ။ဒါကြောင့်သူကိုတက်ရင်ကျွန်တော်မျိုးကိုလည်းတက်ပါဖျားလို့ရှိုက်ကြီးတငင်ကိုပြီးတော့တောင်းပန်နေ။ဘယင်ကြီးရှေ့မှာထိုင်ပြီးတောင်းပန်နေရှာတဲ့ရွာသားကိုတထေးကြီးကလည်းမောင်မင်းတရေခံကိုစားအသေးခံဖို့ဒါမှမဟုတ်နှစ်ယောက်စလုံးအသက်ခံဖို့ဆုံးဖြတ်ခဲ့တာဟာတရေခံကတကူးအာနာနဲ့ချင်းချောက်လို့လားလို့မေးလိုက်တယ်။ရွာသားကလည်းတရေခန်းဟာမိတိတကူအာနာမှမရှိရှာသူတာမန်အာနာမဲ့သူဆင်းရဲသားတဦးသာဖြစ်ပါれခမားလို့ရှောက်တင်တာပေါ့ဘယင်ကြီးကလည်းရွာသားကိုအာနာနဲ့ချင်းချောက်တာမဟုတ်ရင်တရေခန်းကမင်းကိုငွေအသက်ပြားတွေပေးမင်းငါအစားလာပြီးအသက်ခံပြီးလို့သွေးဆောင်ခဲလို့လားလို့မေးပြန်နေအစားထိုးအသေးခံပေးမဲ့ရွာသားကတော့ဘယင်ကြီးကိုမော်ကြည့်ပြီးကျွန်တော်မျိုးတို့တငယ်ချင်းတစ်ယောက်ဟာ
နေထွက်တဲ့အချိန်ကမိုးကျတဲ့အချိန်ဒီဘသူဘဲဝါပေါ်မှာမတရားမလုပ်ပဲတနေ့လုံးမှာတနေ့စားရတဲ့သူများပါဖေရကျွန်တော်မျိုးမှာသူတို့ပေးစရာငွေအသက်ပြအဖို့တပြားတစ်ချမ်းမှမရှိသလိုသူကလည်းကျွန်တော်မျိုးကိုပေးပြီးခိုင်မိုးငွေကြီးအသက်ပြအဖို့တပြားတစ်ချမ်းမှမရှိပါဖေရလို့ပြောလိုက်တယ်။အဲ့ဒီအခါဘင်းရင်ကြီးနဲ့ဘေးမှရက်ကြီးနေတဲ့တထေးကြီးကတကိုးအာနာနဲ့ချင်းချောက်လို့လည်းမဟုတ်ငွေကြီးတပြားနဲ့သွေးဆောင်ကလေးမဟုတ်ဆိုတော့ဆွေမျိုးမတော်စတဲ့ဟောဟိုမှာအသက်ခံရတော့မယ်တရခံကိုစားမောင်မင်းကဘာကြောင့်လူအစားထိုးအသက်ခံချင်ရတာလဲရှင်ပြစမ်းမအောင်လို့မေးလိုက်တယ်ရွာသားလဲမကြောက်မရွံ့တဲ့မျက်နှာမျိုးနဲ့လက်အုပ်ချီးပြီးအပြစ်မရှိတဲ့စင်ရဲသားတွေကိုနီးအမြုပ်မြုပ်နဲ့နေစင်နဲ့မြဖိနှိပ်ညှင်းဆဲနေတဲ့ဟော်ရီမတရားလောကကြီးမှာစားရရင်လဲတယောက်တစ်ဖက်တောက်ရရင်လဲတယောက်တစ်ငုံနေရရင်လဲတစ်ပင်တစ်ပင်နဲ့အောင်ဒုက္ခရောက်ရင်လဲနှစ်ယောက်အတူမျှဝေခံနောက်ဆုံးတည်ရရင်တော့နှစ်ယောက်သားအတူအတေခံပြဖို့ဆုံးဖြတ်ထားကြတဲ့မင်းကြီးဆွေရင်နှစ်ယောက်ဖြစ်နေလို့ပါဖရားလို့ပြန်ပြေးလိုက်တယ်။ဒီတော့မှဘယင်ကြီးနဲ့တထေးကြီးတို့ရဲ့မျက်နှာတွေလည်းဝင်းလက်သွားကြပြီးဟော်ဒီကဘာပေါ်မှာမိတ်ဆွေစည်းစည်းဖို့ကအရေးကြီးဆုံးပါပဲလားလို့သဘောပေါက်သွားကြပါတော့တဲ့ကွယ်။အခုတင်ဆက်ပေးမှာကတော့လေးများတဲ့ဖိုးကြားဆိုတဲ့ပုံမြင်လေးပဲဖြစ်ပါရဲ့ရှင်။တခါကတော်တော်မှာကြာကြီးမိပြတ်ဆိုရဲကြာကြီးတကောင်ရှိရဲကြာကြီးမိပြတ်ဟာ900ကြာလို့ဆိုရလောက်အောင်အကောင့်ထဲကကြည့်ရင်ဒါပေမဲ့အမိကထဝက်လောက်ပြက်နေတော့သူ့ရဲ့ခန္ဓာကိုယ်နဲ့အမိကလိုက်ဖတ်မှုမရှိတလို့ကြီးစရာဖြစ်နေတာပေါ့ဒါပေမဲ့ကြာကြီးမိပြတ်ကတော့သူ့ကိုလောင်ရင်ကြတာကိုအေးမဆိုင်ဘူးအောင်မမင်းတို့ကဒီအမိကိုအလကားပြက်နေတယ်များမှတ်နေသလားလုံမနေနဲ့မြေခွေးအမိပြက်လို့ထောင်ချောက်တဲမိပြီးအမိပြက်သွားတာကိုရှုပ်လို့ဖြစ်ဖြစ်တယ်လို့အကြောင်းပြအောင်မလို့လားလို့ကြံတဲ့တော်ဒရိစံတွေကတုံ့ပြန်ကြတယ်။ကြာကြီးအမိပြက်လည်းအပြောရခံနေတာပေါ့။ဒါကြောင့်ခက်ပြောင်ပြောင်းမယ်။ငါကရှုပ်လို့ဖြစ်ထားတာမဟုတ်ဘူးကွ။လက်တေကြကြတုံးသက်ပြီးဖြစ်ထားတာလို့ဆက်ပြောလိုက်တယ်။တော်ဒရိစံတွေကလည်းဘလို့လှုပ်ပြီးတော့လက်တေကြကြတုံးသက်ပြီးဖြစ်ထားတာလဲလို့မေးကြတယ်။ကြာကြီးမိပြက်ကတော့ဒီလိုกว่าဒိုကြားတွေဟာတားကောင်ကိုခုံအုပ်တော့မယ်ဆိုရင်မြေကြီးပေါ်မှာအမိတုံးချက်ပုတ်ပြီးခုံအုပ်တတ်တယ်။အဲဒီအတွက်ကိုတီးတဲ့တောကောင်တွေကအမိရိုက်ချက်ကိုတည်တည်ချာချာကြည့်နေပြီးတတရအချက်မြေကြီးကိုလည်းပုတ်လိုက်ရောသူတို့ဘေးကိုခုံရှောင်လိုက်ရောဒီတော့ငါတို့ဟာလေထဲကိုကျွန်းပစ်သွားရတတ်တယ်လို့ရှင်ပြတယ်။ကြာကြီးတကောင်ကလည်းတော်စမ်းပါကွာမင်းကြမှာထူးထူးခြားခြားဖြစ်နေတယ်အခုလိုအမိမရှိတော့တားကောင်ကမရတော့ဘူးလေလားလို့မိတာပေါ့ကြာကြီးမိပြက်ကလည်းမရဘူးလို့ပြောတယ်ကြာကြီးကလည်းကဲငါကိုတားကောင်သဘောထားပြီးခုံအုပ်စမ်းမင်းခုံတော့မယ်မခုံသေးဘူးဆိုတာကိုတွက်ကြည့်မယ်လို့ပြောလိုက်တာပေါ့ဒါနဲ့ကြာကြီးမိပြက်လည်းဟိတ်ဟန်အပြင်းနဲ့နေရာယူလိုက်တယ်တဘာဝအမိကတစ်ချိန်လှုပ်သွားတယ်မြေကြီးကိုမထီပေမဲ့တဝက်ရှိနေတော့လှုံမန်းပူတော်သေးရသေးတယ်လေထဲမှာတထောင်တောင်နေကိုကြာကြီးကလည်းဟဲ့ကောင်မိအမိကတစ်ချက်လုံနေတယ်လို့လမ်းပြောတာပေါ့အမိပြက်ကလည်းသူ့ရဲ့စကားနဲ့သူဖြစ်နေတော့အမိမလုံမိအောင်လို့စွတ်ထိန်ထားရတယ်ကြာအိုကြီးကတော့ခုံအုပ်ခံရဖို့စောင့်နေကြတာပေါ့ဒါပေမဲ့အချိန်သာကုန်သွားတယ်မိပြက်ကကြောက်ရွံ့ကြီးဖြစ်သွားတဲ့ပုံစံမျိုးတရွေးတစိမျှတော့မှလှုပ်မလာဘူးကြာအိုကြီးကလည်းဟဲ့ကောင်ခုံလေကွာဘလို့ဖြစ်နေတာလဲလို့မေးတာပေါ့မိပြက်ကတော့ညောင်နာနာအတန်းနဲ့ခုံလို့မရဘူးလို့ပြင်ပြေကြားပြူတကောင်ကလည်းအံ့ဩသွားပြီးဘာဖြစ်လို့ခုံမရတာလဲခြေထောက်တွေကိုအောက်ကတန်မှုဆွဲထားလို့လားလို့မေးလိုက်တာပေါ့မိပြက်ကတော့မဟုတ်ပါဘူးအမီးမလုတ်ပဲခုံဖို့ကြိုးစားကြည့်ရမရဘူးလို့ဖြေလိုက်တယ်မိပြက်ရဲ့အဖြေကြောင့်ကြားအုပ်ကြီးလည်းဝလုံးခွဲဟားတိုက်လိုက်ကြတာပေါ့ကြားအုပ်ကြီးကအဲ့ဒါကြောင့်ပြောတာမဟုတ်ကဟုတ်ကမပြောနေလို့လို့ပြောလိုက်တယ်။မိပြက်ကလည်းအိုးကျုပ်တကယ်ပြောတာကျုပ်အမိကမြေခွေးအမိလို့ထောင်ချောက်ထဲမိသွားတဲ့အမိပြက်မဟုတ်ဘူးလို့ပြောတယ်။ကြာအိုကြီးကလည်းဒါဖြင့်ဘလို့လို့ပြက်သွားတာလေလို့ပြန်မိလိုက်တာပေါ့။မိပြက်ကလည်းကျုပ်မြေကမ်းမအတိုင်းလျှောက်လာနေတော့တန်ငါးတဲ့တယောက်တက်လာတာတွေ့တာနဲ့သူ့ကိုခုံအုပ်မယ်ဆိုပြီးခြုံပုတ်ထဲဝင်နေလိုက်တော့ကိုယ်လုံးကခြုံပုတ်တဲ့ပြောက်နေပြီးအမိကထွက်နေတာကိုကြုံမသိခဲ့ဘူးလို့ရှင်ပြတယ်။ကြားအိုကြီးကလည်းအဲဒီတော့စိုးစမ်းမအောင်လို့စကားထောက်ပေးလိုက်တာပေါ့။
Mi bia ga le. Eri ba da cho ga. Chou wun ni le chong bo na yau do. She ga ma pia be. Nau pa gu win doare. Chong bo nau pa ma. Si doara po. Eri a chen. Chou ye amigo. Mui mui so bi. Ta ka re pa inta lai da be. Chou le. Ta ka re. Sui miu mi ang khan za le ya re. Wong ga ne ta cha hei mi. Kong ta lai da. Chong bo ba amie ga. Piu ba da la tin ya re. တန်ငါတဲ့ကြီးလဲမွေးမှတ်ပြီးဆွဲထားတဲ့ကြုတ်အမီဘက်ကိုကိုင်းပြီးရွာဘက်ကိုတချိုးတဲ့ပြေးသွားတာကြုတ်လဲသူ့ကြကြံနေတဲ့ငါးတွေကိုကောက်ပြီးတချိုးတဲ့တော်တွေကိုပြန်ပြေးလာခဲ့ရတယ်လို့သူ့ရဲ့အဖြစ်ကိုစကားလက်စာတလိုက်တယ်။ကြာအိုကြီးနဲ့အဖွဲကလဲကိုအမီတချောင်းလုံးပြတ်သွားတာတော့မှငါးတွေကောက်ပြီးပြေးလာခဲ့သေးတယ်။အတော်အဆန်းငယ်နဲ့ကောင်းမဲလို့ဝိုင်းလောင်ကြတယ်။အို ကိုအမီကြီးတစ်ခုလုံးဆုံးမှာတော့ရတာကိုအမြတ်လို့တွေ့ပြီးတဲလာရတာပေါ့လို့မိပြက်ကလည်းပြန်ပြောတာပေါ့။ကြားအိုကြီးကလည်းရှားတယ်ကွာလို့ထောပနာပြုတ်လိုက်တယ်။မိပြက်ကတော့ရှားမနေနဲ့အဲဒီလိုငါးတွေစုပ်ပြီးလာခဲ့လို့ကျုပ်အတွက်ဘလောက်အကျိုးရှိတယ်မှန်လဲလို့ဆက်ပြောလိုက်တာပေါ့။ကြားရီကတော့လေးချက်မနေပါနဲ့ကွာ။ငါးလေးတကောင်နှစ်ကောင်စားရတာကိုနှစ်တုပ်သာလို့မှတ်နေသလားလို့နှာခေါင်းရှုံလိုက
ती मार तो इलालू मेरे चा ओजी रे का फाले मेरे लते रे को ठोका नहीं डाला लो मेरो मी बिया ले गंजी ले डाबो तू ये लते का अम्मू रे पोनी डाबो था जा नाउ लते पने अता तबी रो प्यारे दे ऐडी रो मा ये डाउ नी दे बदमिया ले सो तो कोई को मी बिया ये चीता नी मा सुथारा तू ले यारे चा ओजी का ले भालू डाले ऐडी ले सो गालू मेरे दे मी बिया का ले ऐरा आधा काम ये पाई देगा शाले दे लसोपो ऐरी लो प्योरो चार प्योर तो ताई काले पालो या माले डीले सो गोलो लैंप्योरे मी प्या काले हा मेनो मजावू ला आ पाई देगा लसो जी या भी ऐरी लो लोटाया लसो जा लोचे ना लो लो या केरे लुरी अचांग लो प्योरा बो चार ओजी काले छछे में मेन लसो का लोटाया लसो होलो ल मीबिया कारो अच्छे इंदर नोटी या मापो प्या अच्छे इंदर नोटी या मापो प्या लो खटी दीने प्योसो भी तो ये गुरे को प्यान्दा करे तो केरे नो तो ये लमासो निरे लसो का हो डॉन ने का टनिया का जरना ताई तक गो जाऊं डॉ हो कैंटी जाऊं ने तो ये चीदे बोमा सुमी द्वारे लसो बे चावे में तो ये चीमुरी ने अगुरो मीबिया का योटी शिशी पीलों ठोंगें तो प्याला इडाबे मीबिया ये पीलों जाऊने जाने जारे सोए सोवा पिजागोने तचो गाउने गाले मेयो मुबो तचो गाउने गारो शोंगें तलोलो बे नाउसो नो मीबिया ब्यो तलो अच्छे ना नो तिया मावे सुरे म्योलें जने मीबिया को जीजी सांजी निगे जारे मीबिया गारो हैं मीबिया तू ये बोमें दाय था तू गो सांजी ने जा रहे तुरे माता एक गांव ने में या सा गांव ने में साया पिने के यारे तो जा तुरु अमेला ने रो मीबिया का तू लसो अस्वान प्यारा में मिला या मासूरा रो ए बियो ने रो मीबिया का लसो अस्वान या मागो सूरा रो जा मीबिया को एक पंसांग मो जा डा गांव जी ले जा असांग कहना लाई दे मीबिया का रो तू अपिय को तू गांव गांव जी तो जाने ना बो अमीबिया का माँ गा माँ असेनु डोबी असांगु बारी ने बाला लो तबो जाने के रे दिलो ने तैयाबी गुलाबी लारांगुला के रे चाजी मीबिया सी माँ लोटाया लसो जी दुकुंशी ने भी अच्छे इंदनो असांग प्याला ले में सुरेत रिंगा टोटे ये टांग दुकुन लोगो प्याने दारे सेवन साजा लोलो चाउया ले या मेनाउ मतीरो बे चारी नीठाई ने टो उपे को सुवे ला जा रे टो ड्रेसन ले अम्याजी बे बो ए ऐ लो डॉट रेसन आलों जाती सुवे या शिबिरो मा डॉबियन पिते चिंते मिजी ये ना को जाऊँ आगे अमलीली मैं ना तो तेरे लो सोते थे ने लू तो तेरे लो जावी मा पहिए सोरे आगा जाती यारा अटॉसे भी ऐसा काम माला लो चिंते जी का नी डॉलाई भी जारी नी थाई ने तो ओपे को चला गए जाजी मी भी करो चिंते जी लाने भी लो तो कहने ये प्योसो तू ये गुरे का ने अपिएंगो अता चांजी लाई डाबो। चिंते जी का तू ये गुशे याव लाबी तू को मखोनाई देगे मावे तू का गुबियन पे गोठा भी आलों ज्यादा आंगलो अच्छे इंदर मिलो चिंया लाई दे। जा ओजी ले दिकां अच्छे गाले चिंते मेंजी को दूर मावे टेंडो आप लालो मचे मने ये यो लाई डाबो।
亲爹几个老三马哦把你一千点米来路米人。米别个来妈妈亲爹名字这脑来说也算过别部一千点米路表达把路批来打包。亲爹几个来他拼别离过路是表来的。米别个来地来说个路让没呀来说把亲爹名字路输来打包。亲爹名字个诶没路表达路大呀来说输路变没人。米别个来路大呀来说路阿白的个托拉的来说路就能表给他吧。都如果阿拉姑路大呀来说路路来找阿爸路弟弟查查先别来的。亲爹几来大片把路阿里一千个来个来说算给我们别人来路面貌就比没来大包。米别个来阿里都阿傻逼算别来人好干过别呀地干过别呀呢老家鸡妈没路来哈里别个马包。路经的哈瑞老家的要拉拉高马瑞都路边飘边路没亚布没路经的哈瑞老家的要拉比边飘边路没亚人真的路都开要高马瑞路手地细细先接比来的现在面积高肉米别过蔬菜鸡来边嘿个地来是过我等到马索路先接比你拉拉路没来的家鸡米别高嘞没好把不现在面积等人来等到把路索比来来咕咕出比来打包亲爹面积高肉来说过这车不及来的。比如一没单手的地刚米别表达这路出来的。而你妈呗家鸡米别高的给呗都路阿龙也是毛干的不可能表达的。阿龙嘞按阿等到再来不。亲爹面积高嘞哈地刚表达地路大呀来说高阿算不是不走路出来打不。来说过那这车不得来比如好一首歌米别偏要拉这路输当来的。不可能说比家鸡米别个不可能变不来哟。第一个亲爹几个嘿个明表了路大呀算不是无数我个没背景路雷那么好拉路没苏珊米路看来呀的米别嘞。亲爹几个面容里背个来背个来记忆呢没好呀把不亲爹面积地来说也算过这能阿萨嘎地给人这能阿米变西洋楼开马波路表来呀嘞。亲爹几个明也是嘎嘎有地了西大为路所比米变一段阿米的唱阿萨变比来的。米变也阿米那个带变皮西路不。七七妹米变也阿米一条白马将他白变成拉比被米汤米阿刚把个地变皮大给人。亲爹几个嘿明了天吗阿婆太婆的必须要你把两脸把苏珊那段把塞木阿坤音的略大压比包。第二第一次我阿丁到没路说比表表说说路大压不然面来说几个未必都也姑姑变大给人。两个我老要多吗他的压比阿哟在那段瑞山女阿龙过姑姑对过间变要谁路打来打我。亲爹几下七七妹都鼓励过要多的路在那段瑞山女嘞平平板板变得难小多的空泡门的压边呢都如也鼓励见女过阿弟弟变要多在。本命里高肉今天妈呗比上多把比心那先比较的比得面阿龙明个拉西多你也面过半山南家把这些。